ကြီးကထိုင်နေတယ်အပြည့်မတိုင်ရှိတယ်မလို့လေအဲဒီအပြည့်ကိုအပြည့်ကိုပြေလည်းကကြည့်မှကြည့်ပြီးလို့ရဒါရပြီပြေတယ်တရားဟုတ်တယ်ဆိုတာကဟောတဲ့ပုဂ္ဂိုလ်ကိုလည်းကသာဝတိအကူဟောလို့မရဘူးမိမိအပြည့်ရှိနေတယ်ထုတ်ဟောမှရထုတ်ဟောမှရတယ်ဒါကမှလည်းသိကျင်တယ်ဥမာနာပြီးတော့လာတယ်တာတာဝင်ကြလာတယ်ကြောက်ဝင်လို့မရဘူးဒါကဒီစီကမှန်လာဖို့ပြောနေဖြစ်သွားတာပဲဒါကိုကြောက်ပြောနေလို့မရဘူးကိုယ်ဒီမှန်ကောင်ဟောရတယ်ပြောရတယ်ဒါကြောင့်ကျောင်းသားတို့ကလည်းကြက်စုမှတ်မှရှိရင်မှတ်ရအားမရတာနဲ့ကြက်စုနဲ့ကြက်ကလေးစိတ်ကလေးကိုခက်တင်းခက်ကြထားပြီးတော့အားထုတ်ပါအပြင်းနဲ့အဒီမှလည်းအဒီကနမလေးကထားပြီးတော့အရင်ကြီးထားပြီးပြင်လာအဒီမှန်းလာတဲ့အခါကျတော့အပြီးပြန်လာလိမ့်မယ်အန်တိုကြီးသိချင်ပါလိမ့်မယ်ဆန်းနာမိကဝါဝနဲ့ပြည်စုံပါလိမ့်မယ်ဆန်းနာကြီးကလည်းပြင်လာပါလိမ့်မယ်အဲဒါစီနာဦးမခန့်တော့ရင်ပြည့်စည်မခန့်တော့ဘူးတဲ့စီနာကမှန်လို့ဝင်လာပြန်လိမ့်မယ်တဲ့ပုံနဲ့ပုံနာအရင်ကပြီးတော့ပုံမှန်နေတဲ့အတွက်ကြောင့်လည်းဒီဖြစ်ရတာပဲတဲ့ပုံအဲဒါကိုယ်ကတဏှာအပြီးပြည့်ရတယ်ခေါ်တာကိုယ်ကပရမတ္တတရားကိုခေါ်တာအဲဒါပုံမှန်တော့ပြီးတော့ပုံရောက်နေတယ်တဲ့ဘုရားရှင်ကလည်းတိုင်းရတယ်ဒီသံဃာရဲ့ဒီသုံးရဲ့ဒီလက်လမ်းရဲ့ဒီကရမဏေသူ့ဘောင်းနဲ့ပထမအကျင့်လို့နေတော့ဒါသံဃာမင်္ဂလာပါပဲဒီလိုရဲ့လေတော်ကဒီလိုဒီလိုရဲ့တတ်မှတ်တာပါဒီဒါကြောင့်ဒါနလို့ဒီကြလို့ဘာဝနာလို့ဒါတော့ဒီတရားနာနေတဲ့စိတ်ကတော့ပြည့်စုံနေပါတယ်ဒီကဆိုတာဒါနလို့မဆိုဒီကခံရပါတယ်ဘာဝနာခံရတယ်အဲဒါကဒီကဆောက်ပြီးလေဒီဒါနဒီမှာမလို့ဒါဒီကကိုဆောက်ပြီးနေဆိုရင်လည်းဒါနနဲ့ဘာဝနာခံရပြရတယ်ဒီကဘာဝနာကိုအားထုတ်နေဆိုရင်လည်းဒါနနဲ့ဒီကခံရပြရတယ်ဒါနမိတော်ရောက်တယ်လို့ဒီကလေးတို့ပေါက်တယ်လေးတို့ဒီလိုကြည့်လို့တဲ့ဒါနကံဒီကကဒီပါတော့အလို့ရည်အဲ့လိုမှတ်ကြအဲဒီတိုင်းမှာဒါကိုပြောထားပါတယ်တော်တော်လေးရတယ်လည်းကလည်းညာညာတော်တော်လေးကညာညာမှန်တော့ဘုရားကလည်းညာညာမှန်တာအမှန်တရားနီးဒါခင်ဗျားတို့အတွက်အနာလေးသိကောက်အောင်ပြလိုက်တဲ့ကိုယ်ရောပါလေးပါပဲဒါကဘုရားအနာဝရဏညာညာမှန်တယ်ဘုရားအနာဝရဏညာညာမှန်တာအမှန်တရားနီးဒါလေးဒါလည်းထုတ်ပြီးဒီအယုတ်သေးကနေပြီးတော့ပြီးနေပြည့်စည်ကြတယ်ဆိုတာထိတ်ကြတာတောင်းတယ်ဘုရားကြတော့ဟုတ်တယ်မဟုတ်မှာပြည့်စည်ကဒီကြာပြီးရင်တော့လဲတာတော့ကြာလို့ဒီကပြည့်စည်လိုက်ကြမျိုးလားမောတာတော့မရမှန်းမတူဘူးကမှန်းမတူဘူးအဲ့ဒီပြည့်စည်ကိုဖွင့်ပြီးကြည့်ရင်ဒါတွေကိုဘယ်လိုပါဟဲ့ဆိုတော့သိမလို့ရှိရင်အသိကြမလို့လေဒီသွားလာစာရေးတွေပဲနောက်ကြတယ်လို့သင်ကဘယ်လိုရောက်ကြတာကိုဒီနေ့လေကြောက်နေတဲ့သိတရားကိုမတော့ချင်ခါတယ်ပြီးတော့အဲ့လိုဖြစ်နေတာမင်းလာကြတော့တော်လာခဲ့တာတော့ဖြစ်လို့လည်းမင်းလည်းအဲ့လိုဖြစ်နေတာဒီကကတော့အိမ်ပန်းနေလို့အိမ်ပန်းနေလို့အိမ်ပန်းနေဒါလည်းဖြစ်လို့ရတယ်ဒါကြောင့်ဒီပစ္စည်းတို့အစားတို့ငရနာတို့ဆိုတာတွေဟာဒီဖြစ်နိုင်တဲ့ဖြစ်နိုင်တဲ့ဖြစ်ကိုသိထားတယ်တော်တော်တတ်တဲ့ဉာဏ်ငါတန်ပါတော့ဘုရားတတ်တဲ့ဉာဏ်ငါတန်ပါလားအာဝနာကြီးဘုရားအနာဝရဏဉာဏ်တန်ပါတော့ဘုရားအနာဝရဏဉာဏ်တန်ပါလားအာဝနာကြီးဒီကုသိုလ်ကိုဘာမှလည်းဘယ်လိုဖြစ်လာနိုင်လဲဆိုတော့ဘုရားရှင်ကိုယ်တော်ကပြည်သူရှင်နဲ့အပြည့်တွေမြေကြီးတွေနဲ့အမြင်တွေဒါတွေမြင်လာတယ်ဒီလိုအနောက်ကျအမြင်သိနေတဲ့ဒုက္ခပြောနေပြမသိအောင်တွားလာရင်မဆက်အောင်စားတော့ဒီတိုင်းမသိတော့အောင်အမြင်တက်ဆက်ပြီးနေအန်တယ်ကြီးပြရမယ်အတိတရားတွေကိုလည်းဖြစ်ပြီးပါလိမ့်မယ်အန်တယ်အမြင်တွေတာပြီးနေတယ်ပုံတော်ပါလို့အနာဝရဏဉာဏ်နံပါတ်တော့အနာဝရဏဉာဏ်နံပါတ်လို့ဆိုတဲ့ပုံတော်ပါအဲ့ဒီအတိအကျသိတာအဟန္တာအနောက်ကျအဖြစ်အထိဒီဘာလို့မကောင်းတဲ့လေးရုပ်နာလေးပြည့်ရတာကလေးကနမျိုးသိရဒါတွေလည်းဘယ်လိုဖြစ်နေတာလဲဒါကိုရတာပါဒီလိုမှမတတ်နိုင်ပါဘူးအဲ့လိုမှတာကျတော့အမြင်ပြည့်မဟုတ်တဲ့ခဏပုံကြီးများကဒါမှလည်းဒီလေးကိုဒီလေးရဲ့ကျိုးကြီးနဲ့အကြလာကြပြီးပြပါပြည့်တဲ့ကံလည်းဒိဋ္ဌံလေးနဲ့ထားပါတဲ့ဒီခုံတော်နှစ်ပါးကိုဘုရားကြီးတော်ကြီးရက်ပေါင်းများရှိမပြတ်တော့ဘာများတာနဲ့ဘုရားဆိုတဲ့ဒိဋ္ဌံတစ်ချက်ဒီနေ့ဒီလေးနဲ့ဒီကပံဘလောက်ကြောင်းများတာနဲ့ဘုရားဆိုတဲ့ဒိဋ္ဌံတစ်ချက်ဒီလိုလိုဘာလို့လဲကြတိုင်းနဲ့တုံးတော်ရလို့အပြေကံနဲ့ဘုရားကြီးတော်များမကမတော့သုံးရမနဲ့ဆိုတဲ့ဒိဋ္ဌံတစ်ချက်ဒီအိတ်ကပြည့်တုံးကောင်းမင်းရပြီးတော့အားထုတ်ပါတဲ့ဒီကဲဒီကဲပေါ်လက်ကုန်နဲ့တက်ကုန်တော့အဲ့ဒီလေအတော်အပြင်းမှာသိရတဲ့အလိဒီဒီကိုဆိုပြီးတဲ့အန္တရာယ်ကြီးကပြီးကရရံတွေကိုအားလုံးသိကြသိပြီးပြတာနဲ့တဲ့ဒါတွေတော့ဘာမှမလုပ်ဘဲနဲ့သူကလက်ပြန်ခံတယ်လို့ဒီလိုဘာမှမနိုင်ဘူးတဲ့ဒါလေးတွေဝင်းလေးကရှိထိုင်တယ်လောင်းလို့ရပါပဲဘယ်လိုတရားလောင်းလို့ရပါလဲတဲ့ဝင်းလေးကိုဒီပြင်ပြတဲ့ကလေးတွေကဒီကုန်းနဲ့ကမလို့ပြီးပါဘူးဒီလေးတွေကလည်းအကြလေးတွေကကြပြီးတယ်အဲ့ဒါကိုတော့ကြည့်လို့တကယ်စိတ်နဲ့ပုဂ္ဂိုလ်များဒီမှာသိနေတာကြာတော့ဒီနေ့ပြီးတော့ဒီဒီနေ့ကိုအန်ဒေဒိကခါပေါင်းတောင်းပြီးပြပြရတဲ့များကိုဝေပြပါမယ်အဲ့ဒါပြီးတော့ဒီနေ့ကဒီနေ့ရဲ့အတိုင်းဒါတော့ဆိုတော့ဒီဒီသက်ကြအောင်ဟောတာအားလည်းဆိုရကြရောတာလူကြီးရောက်တဲ့ပုဂ္ဂိုလ်ကိုကြောင်းနေမှနာတဲ့ပုဂ္ဂိုလ်အားလုံးအားလည်းဆိုကြ
ရှင်ဘုရားဒီလိုလို့ဒီဘုဒ္ဓဘာသာနဝမခဏဖြစ်တော့အဲ့ဒီနဝမခဏဆိုတာဘုဒ္ဓညောကောင်းရင်နဝမခဏလို့ခေါ်တယ်ဖြစ်ရတ္တိဖြစ်ပါရတ္တိလို့အရတ္တိဖြစ်ပါအရတ္တိဖြစ်ပါဆိုတာပြည့်ရတော့အရတ္တိဖြစ်ပါပေါ့အဲ့ဒီအရတ္တိဖြစ်ပါလုံလောက်နေမှာကဒါနာပြီးတော့ဘုဒ္ဓညောကနာကောင်းရင်ပြည့်တယ်နဝမခဏလို့ခေါ်တာဘုဒ္ဓဘာသာနဝမခဏဖြစ်တော့အလုံးတရားကျင့်တဲ့ဒီမှာသိရတော့မြတ်စွာဘုရားရှိသာသနာတော်ဖြစ်နေနိုင်အလုံးရတယ်တော့အလုံးရောက်သေးတော့ဒီရဖြစ်တယ်ရကြပါပြီဖြစ်ကြရင်အလုံးပြည့်စုံတယ်တော့ဒါတိလားအစရှိတော့ဒီတော်ဥစ္စာဒီကြလို့လေသိဆုံးကြပါပြီသိရရင်ဒီတော်တို့ဒီသိသိသိလို့သာကုန်တော့သိရှိတဲ့နဲ့သိစေမတူဒီဒီတော့ဝေဒနာတို့ဒီဉာဏ်ဒီနာဘာတို့ဒီသက်ခံဒီအဖြစ်ကြောင့်အဖြစ်ကာလမရှိနိုင်တော့အဖြစ်ကိုလည်းကောဒီကံစွန့်ပြေလူတိုင်းနိုင်ဒီကံတော့အဖြစ်ကိုလည်းကောဒီလိုဒီဒုက္ခအာရဟတဖို့ဌာနကိုရလေဒီကြီးရောက်လေဒီကြီးအကျိုးဟာလည်းကောကျွန်တော်ဘုရားဤဓာတ်လေးမှာသာသနာတော်ဒီအပြည့်9000ဉာဏ်ရရှိပြအခါကာလတို့ပါလို့ဒီကံလေးအရေးလေးတောက်ပါရေးဒီလိုပါစီခြင်းဒီရဲ့ဖြစ်နေပါသင်္ခါတန်ခါခြင်းဥပဒနာကသတိကမင်္ဂလာကိုဒီတော်တို့ဒီသူ့ကောင်းပြုလို့ချင်းကြပါပြီပြုလို့ချင်းကြပါပြီဒီတော်တို့ဒီသာသနာတော်ဒီဒီတော်သာသနာတော်၌အတူကြတော့သာသနာသာယာဒသာသနာသာယိကသာသနာတော်၏အမှုကိုဒီနေ့ကောင်းစွာပြုကြပါ၏ကောင်းစွာခံယူကြပါ၏ကိုယ်ကောင်းမှုကိုလူပြီးယုံကြည်နာနဲ့သံဃာတော်အပေါင်းတို့အားကျမ်းခေဖို့ဘုရားလို့ဖြင့်ဧကလူတိုင်းယခုခါ၌ဒီရလို့ဟာဒီဒါနဝိသုတို့ကိုသမဏဒီနာမြတ်သောအလူရဲ့ကိုလူယတိဒီပြောင်းဒုက္ခပါ၏လူတိုင်းကြပါ၏စိတ်ကကြပါ၏ဒီတို့ပြုအပ်သောဒီဘုအပ်သောဒီဆရာတို့ကဓမ္မတို့ကဒီဘုကံဒီနာတို့ကဒီလိုတို့ဒီသံဃာဒီဟူသောသိရ၌ဓမ္မကထာရှင်လူရမျိုးပါရခြင်းကိုလိုမရှိကြပါမတောင့်တရပါဒီကောင်းလို့ကြောင့်ဒီလိုတို့ဒီယခုဘဝယခုနေ့ယခုအချိန်ကိုကြထားရင်ကိုယ်ဒီကိုပါအိမ်အိမ်ပါလူရင်းလူပါဒီပါနှခါနာ၌မိတွေကရောက်နောက်ရှိဖြစ်ပြီးလာသောဒီကံယမအန္တရာယ်ခတိဒီရောက်မတိမရောက်ဒီသိကြရရင်သာသနာတော်ဤဒီက
ညာရညာကြောင့်လည်းကောဒီလေသာသမီးတွေအကျိုးစီးပွားညာရညာကြောင့်လည်းကောဘောင်ရဲ့ချင်းဟာရဲ့ဆောင်ရင်းဟာသွမ်းနိုင်ရ၏ဓာတိဒုက္ခသရဒုက္ခญาတိဒုက္ခမရဏဒုက္ခသူ့ဆွာသောဒုက္ခကြောင့်ရောဒီရန်တောင်းလို့ဤပညာပညာဒုက္ခမှန်သောနိဗ္ဗာန်ကိုရောက်စီရသောနိဗ္ဗာန်ကိုရစီရသောနိဗ္ဗာန်ကြီးသောတရားဤတရားများကိုဒီကံဆက်တာသိနိုင်လို့မြင်နိုင်လို့ရနိုင်လို့အကြောင်းတရားဒီလောက်ရမတိစိတ္တတိဒီတို့ကြည့်ရတော့သိက္ခာနုကဟာဓမ္မနုကဟာဒီလိုတော့ဤအကျိုးဖို့ကိုဒီတရားသိနာကြတော့အလေးရခါတရားဓမ္မသိကြွားကြီးဒီဘုရားကြီးအပေါင်းတို့ကိုဒီထား၍အမြတ်ပေးကြပါ၏အမြတ်ပေးကြပါ၏ဘုရားတော်ဒီကြောင့်တော်ကိုရောက်လာကြတော့လူပရိသတ်နတ်ပရိသတ်အပေါင်းတို့ကို၎င်းမိမိတို့၏ဘုရားနာဒီကြောင့်နာမြို့ရွာလေးတွေနိုင်ငံတော်အနှံ့ပြား၌ကြောက်ကြောက်လေးနေကြကုန်သောသတ္တိနောအကြောင်းအကြောင်းအကြောင်းများအမြတ်ပေးရ၏အမြတ်ပေးရ၏ဒီမှာကငရေတလေးဒီမှာမင်းလေးအပေလေးကို၌ဒုက္ခခန္ဓာဒီမိရရတော့ဒုက္ခိတတ္တဝါအပေါင်းကို၎င်းအလားလောက၌ဒီလေးလေးခိုင်းမိရရတော့တတ္တဝါအပေါင်းကို၎င်းအမြတ်ပေးရ၏အမြတ်ပေးရ၏ဒီလိုအားဖြင့်ဒီလိုဘုံကိုစထား၏တောက်တန်ရရွာဒီမှာလည်းတယ်လီဘိုလေးနာကျေရည်ကြသွားလာဒီခရကုန်တော့သတိနောဒုက္ခိတတ္တဝါသတိနောဒုက္ခိတတ္တဝါအပေါင်းတို့အားသံဃာကြီးကြောင့်မိတ္တလောင်းရင်ဒီဘဝများဒီငါဤဒီဘဝများဒီမိငါဤဒီဝိငါတော်မြတ်ရ၍မြတ်ရောက်၍ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟူ၏အနုမောဒနာဘောလေရဘုံရှိကြပါသည်အနုမောဒနာဘောဆိုလေရပါသည်ဒီတော်တို့သည်ဘဝတရားဖြင့်ဘေလုံလွှားရနာယေမြာဒီတောင်းကိုဒီလိုရောညီရလာတော့မြတ်ဒီကောင်အထုရှိတော့ဒီမဟာပတိဒီကောင်းနာဒီအကျဉ်းကတရားတော်ခါ၌ဒီတောင်းကိုပြုကြရသည်